ဒီဆက်ကကာဗွန်တွေကိုစိန်ဖစ်တိုက်ရိုက်ဖိသိပေးနေပါတယ်ဒါတွေကပလတ်စတစ်တွေအတူရောင်တွေမဟုတ်ပဲစိန်အစစ်တွေပဲဖြစ်ပါတယ်ဒါကို six sided press လို့ခေါ်ပါတယ်ဒီဆက်ကကြီးရတာရိုးရှင်းပေမဲ့ကမ္ဘာမြေကြီးအတွင်းပိုင်းကအခြေအနေတွေကိုတူပဖန်တီးပေးနိုင်ပါတယ်တဘာဝအတိုက်ဆိုရင်ဖြစ်တည်ဖို့နှစ်ပေါင်းတန်းချီကြမဲ့စိန်တွေကိုတပတ်အတွင်းမှာတင်စိန်အစစ်ထစ်အောင်လုပ်ပေးနိုင်ပါတယ်ပြုလုပ်ပုံအစင်းစင်းကလည်းတိတ်မရှုပ်ထွေးပါဘူးစိန်မျိုးစစ်တစ်ခုကိုဆက်ရက်အလယ်မှာထားပြီးသူ့ဘေးပတ်ပတ်လည်ကိုတန့်ရှင်းတဲ့ graphite တွေနဲ့ဝန်းရံလိုက်ပါတယ်အဲ့ဒီနောက် hydraulic တူ6ခုကနေ9ကနေ6 GB ရှိတဲ့ပြင်းထန်တဲ့ဖိအားနဲ့တပြိုင်တည်းဖိချလိုက်ပါတယ်တချိန်တည်းမှာလည်းအပူချိန်ကို2900ဒီဂရီလောက်ထိမြင့်တင်လိုက်ပါတယ်ဒီလိုအလွန်ပြင်းထန်တဲ့အပူချိန်နဲ့ဖိအားအောင်မှာကာဗွန်အက်တမ်တွေကပြန်လည်ဖွဲ့စည်းသွားကြပါတယ်4ရက်ကနေ9ရက်လောက်ကြာတဲ့အခါမှာတော့အဲ့ဒီမျိုးစစ်ကနေပြီးပြည်စုံတဲ့ဓာတ်ခွဲကန်းထုတ်စိန်တလုံးထည့်ကြီးထွားလာပါတယ်အရေးကြီးဆုံးအချက်ကတော့ဒီစိန်ရဲ့တိစောက်မှုနဲ့ဓာတုကုန်တက်တီတွေဟာတဘာဝစိန်တွေနဲ့ချက်တူနီးပါးတူညီနေတာပါပဲထုတ်လုပ်မှုတွေပိုများလာတာနဲ့အညာဒီလိုစိန်တွေရဲ့ဈေးနှုန်းကလည်းတိတိတသာကျဆင်းလာပါတယ်အရင်ကတကရက်ကိုဒေါ်လာ2000လောက်ပေးရတဲ့တဘာဝစိန်တွေမှာအခုဆိုရင်အဲ့ဒီဈေးရဲ့အပိုင်းစိုက်လောက်နဲ့တင်ရနိုင်ပါပြီအတွင်းအပြင်စမ်းသက်ချက်ရလက်နဲ့အယောင်အလက်တွေကအတူတူပဲဆိုရင်ဒါကမြေကြီးတွေကရတာလားစက်ထဲကထွက်လာတာလားဆိုတာတင်ဆိုရင်ရောဂယုဆိုင်နေအောင်မလားကျွန်တော်ရဲ့အဖြေကတော့ဂယုဆိုင်တင်ပါတယ်နော်ကဲတငယ်ချင်းတို့လည်းဒီဗီဒီယိုကိုကြည့်ပြီးချမ်းသာပါစေလို့ဆုတောင်းပေးပါတယ်ဗျာ